မြန်မာနိုင်ငံရဲ့နေရာတော်တော်များများမှာကွန်ဒရီမထွေးရဆိုတဲ့စိုင်းပုတ်တွေချိတ်ဆွဲထားပေမဲ့လို့ကွန်စားတာကိုဆွဲဆွဲလန်းလန်းနှစ်သက်ကြတဲ့မြန်မာလူမျိုးတွေနေထိုင်ရာပတ်ဝန်းကျင်မှာတော့ကွန်ဒရီတွေကိုနေရာအနှံ့စီးမဲ့ကမ်းမဲ့ထွေးနေကြတာကိုမြင်ရနေတော့မှအခုလိုမျိုးလမ်းတွေပေါ်မှာစီးကမ်းမဲ့ကွန်ဒရီထွေးတာကိုတင်းတင်းကြပ်ကြပ်တားမြစ်ထားတဲ့ဥပဒေမူကြမ်းတစ်ခုကိုပြီးခဲ့တဲ့ဩဂတ်လတုန်းကပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကလွှတ်တော်မှာတင်သွင်းခဲ့ပါတယ်။မြန်မာပြည်ကလမ်းတွေတန့်ရှင်းဖို့ရည်ရွယ်ပြီးတော့အခုလိုမျိုးဥပဒေကိုတင်သွင်းရတာဖြစ်တယ်လို့လွှတ်တော်လူဦးရေနဲ့လူမှုဖွံ့ဖြိုးရေးကော်မတီဥက္ကဋ္ဌဦးမြင့်သူကပြောပါတယ်။ဘာဖြစ်စေချင်တာပေါ့လေ။အခုမြန်မာနိုင်ငံမှာကျင့်သုံးနေတဲ့စလိမ်မတော့ရနေမြေဟလာအမိုက်မပြေရနေမြေကွန်မတီရနေမြေအဲ့လိုနေမြေတတ်မှတ်ထားဆိုသလိုကွန်မစရီမထွေးရတဲ့ area လို့တတ်မှတ်ပြီးတော့နည်းနည်းလှုပ်ဆောင်သွားရင်ပို့ပြီးတော့တင့်တော်မလားလို့ဗျဆန္ဒပြုတော့ပါစီးကမ်းမဲ့ကွန်ဒရီထွေးတာတွေကြောင့်အဆောက်အအုံတွေနဲ့အများနဲ့သက်ဆိုင်တဲ့နေရာတွေဟာအယုတ်ဆိုးအကျေးတံဖြစ်ရပါတယ်လို့သူကပြောပါတယ်ကိုယ်ရရောက်တဲ့သူတွေအနေနဲ့လဲကွန်ဝယ်စားတဲ့သူတွေကိုကွန်ဒရီထွေးဖို့ခွက်ဒါမှမဟုတ်ပလတ်စတစ်အိတ်ကလေးတွေပါထည့်ပေးသင့်တယ်လို့ဦးမြင့်သူကပြောပါတယ်စီကမ်းမဲ့ကွန်ဒရီထွေးတာကိုတားမြစ်တဲ့ဥပဒေကိုသူ့အနေနဲ့ထောက်ခံမိမဲ့ကိုယ်ရရောင်းတာကိုတားမြစ်တာတော့သူ့အနေနဲ့မထောက်ခံဘူးလို့အနှစ်20နီးပါးကိုယ်ရရောင်းတဲ့အလုပ်နဲ့အသက်မွေးလာတဲ့မတ်မမဖြူကပြောပါတယ်။လူတွေတော်တော်များများတော့စားဝင်နေရတော့ကွန်ရောင်းပြီးစားကြတာလူများတယ်လေ။အဲ့တော့ဒီကွန်ဆိုတာလဲမောင်လေးကလဲဟိုးအစင်းဆက်တဲ့ရကူကဟိုးဘေးရင်နေမြမဘေးရင်နေလက်ထက်တဲ့ရစားသုံးလာလားလေ။ဒါပေမဲ့ကွန်ကိုစီကမ်းရှိရှိထွေးနေတော့ဘမမဖြစ်ပါဘူး။စီကမ်းမဲ့ကွန်ဒရီမထွေးဖို့တားမြစ်တာကိုသူ့အနေနဲ့လက်ခံမိမဲ့ကွန်စားတာကိုတားမြစ်တာကတော့တိတ်ပြီးတော့သဘာဝမကျဘူးလို့အသက်56နှစ်အရွယ်ဦးရဲမြင့်ကပြောပါတယ်။အတိုင်းရဆိုတော့အမှန်တော့ကောင်းတဲ့အလုပ်တစ်ခုပါပဲ။ဘာဖြစ်လို့လဲဆိုတော့ကွန်ဒရီစီကမ်းမဲ့ပေါ့ဗျာ။ကွန်စားတာတော့ပြဿနာမရှိဘူးပေါ့။ကွန်ဒရီစီကမ်းမဲ့ထွေးမယ်၊တန်ရိုက်မယ်ဆိုတော့ဒါကောင်းတဲ့အလုပ်တစ်ခုပဲလေ။ဒါစနစ်တစ်ခုပေါ့ဗျာ။စီကမ်းမဲ့ကွန်ဒရီထွေးတာကပတ်ဝန်းကျင်ကိုအယုတ်ဆိုးစေတာမဟုတ်ပါဘူး။ကွန်ရတဲ့ထဲစားတဲ့ဆေးရွက်ကြီးတွေကတဖုံးနဲ့သွားတွေကိုလည်းထိခိုက်ပျက်စီးစေတယ်လို့သွားဆရာဝန်တွေကပြောပါတယ်။ကွန်စားတဲ့အတွက်ကျွန်တော်တို့ကျန်းမာရေးထိခိုက်ပါတယ်။သွားနဲ့ကတွင်ဝေဒနာတွေကိုဖြစ်ထွန်းစေပါတယ်။သွားတွေလည်းရိုင်နေစေပါတယ်။နောက်တစ်ခုကကျွန်တော်တို့အချိုကင်ဆာနာခေါ်တဲ့ precancerous lesion တွေလည်းကွန်အကြာကြီးစားတဲ့အခါတွေမှာဖြစ်တတ်ပါတယ်။ဒီထက်ဆိုးရတာကတော့ oral cancer လို့ခေါ်တဲ့ကျွန်တော်တို့ကင်ဆာနာတွေဖြစ်လို့ရှိရင်အသက်ဆုံးရှုံးတဲ့အထိကိုဖြစ်စေပါတယ်ဒီလိုမျိုးစီးကမ်းမဲ့ကွန်ဒရီထွေးတာကိုတားမြစ်တဲ့ဥပဒေမူကြမ်းကိုလွှတ်တော်မှတင်သွင်းထားပေမဲ့အခုထပ်ထိတော့ဘာမှထူးခြားမှုမရှိသေးဘူးလို့လည်းဦးမြင့်သူကပြောပါတယ်ဒါပေမဲ့ပတ်ဝန်းကျင်မှာစီးကမ်းမဲ့ကွန်ဒရီထွေးတာကိုလူလူကြားထဲမှာသတိထားမိလာအောင်တော့ပြည်တွင်းမီဒီယာတွေကဖော်ပြပေးနေတဲ့အတွက်သူ့အနေနဲ့ကျေနပ်မိပါတယ်လို့လည်းဦးမြင့်သူကပြောပါတယ်ရှင်